အားလုံးပဲမင်္ဂလာပါရှင်ဒီတစ်ခါမှပြောပြပေးချင်တာကတော့ရခိုင်သားတိုင်းတည်တဲ့နဲ့ပျောက်ကွယ်နေတဲ့တမိုင်းတဲမှရခိုင်ပညာရှင်တဦးအကြောင်းကိုပြောပြပေးမှာဖြစ်ပါတယ်ကိုလိုနီခေမြန်မာတမိုင်းမှာဆွေဆောင်ထွေးကျင်တဲ့ပညာရှင်တဦးမှာဦးမေအောင်1880 1926ခုနှစ်ဖြစ်ပါတယ်ဦးမေအောင်ဟာကိုလိုနီခေမြန်မာနိုင်ငံရေးအုပ်ချုပ်ရေးတရားရေးပညာရေးနဲ့စာပေယဉ်ကျေးမှုနယ်ပယ်အသီးသီးမှာရှေ့တန်းမှဦးဆောင်ဦးရွက်ပါဝင်ခဲ့တဲ့သူတဦးလည်းဖြစ်ပါတယ်ဦးမေအောင်ဟာနိုင်ငံရေးနဲ့ပတ်သက်ရင်မြန်မာလွတ်လပ်ရေးကြိုးပမ်းမှုတမိုင်းမှာအလွန်အရေးပါခဲ့တဲ့ YNBA ခေါ်ဗုဒ္ဓဘာသာကလျာဏယူဝအသင်း1906ကိုပြုစုပြောင်းထောင်နေသူရန်ကုန်မြို့မှာပထမဆုံးအကြိမ်ကျင်းပတဲ့ YNBA အသင်းများအစည်းအဝေးမှာရှယ်ယာမင်းတပါပတိအဖြစ်ဆောင်ရွက်ခဲ့တဲ့သူ1918ခုနှစ်မှာကလပ်ကတားတို့အိန္ဒိယနိုင်ငံဆိုင်ရာအတွင်းဝင်မွန်ဒေကူနဲ့တွားရောက်တွေ့ဆုံမှု YNBA မှာရွေးချယ်ဆေလွတ်တဲ့ကိုယ်စားလှယ်အဖွဲ့ဝင်ဖြစ်တွားရောက်ခဲ့သူတဦးလည်းဖြစ်ပါတယ်။အုပ်ချုပ်ရေးနယ်ပယ်မှာအစိုးရချင်းတီတဦးအဖြစ်၎င်းဒိုင်ယာကီအုပ်ချုပ်ရေးမှာဒုတိယမြောက်ပြည်ထရေးဝန်ကြီးအဖြစ်လည်းဆောင်ရွက်ခဲ့ပါတယ်။တရားဥပဒေလောကမှာထူးချွန်ထမြတ်တဲ့ဝိလုံတော်ရတရားသူကြီးတရားလွှတ်တော်တရားဝင်ကြီးမြန်မာဗုဒ္ဓဘာသာတရားဥပဒေနဲ့ပတ်သက်ပြီးအဆုံးအဖြတ်ပေးနိုင်သူပညာရှင်တဦးအဖြစ်သတ်မှတ်ခံရပါတယ်။ပညာရေးနဲ့ပတ်သက်ရင်ဥပဒေပညာကိုအင်္ဂလန်ပြည်ကမ်ဘရစ်တက္ကသိုလ်မှာသင်ကြားခဲ့ပြီးဥပဒေဘွဲ LLB နဲ့မဟာဝိဇ္ဇာဘွဲ MA ရခဲ့ပါတယ်။ဝိလုံဘွဲ Barrister at Law ကိုလင်ကွန်အင်ဥပဒေကျောင်းမှာအောင်မြင်ပြီးမြန်မာပညာရေးစင်ဒီကိတ်အဖွဲ့မှချီးမြှင့်တဲ့ဗီကန်တက်ရွှေတံဆိပ်ကိုရခဲ့ပါတယ်။အဲဒီစုမှာဗတ်ဆောင်ပညာထူးချွန်သူများကိုချီးမြှင့်တဲ့အစိမ့်မြင့်ပညာရေးစုတစုလည်းဖြစ်ပါတယ်။ရန်ကုန်တက္ကသိုလ်ဥပဒေဌာနမှာပထမဦးဆုံးသောအချိန်ပိုင်းဥပဒေပါမောက္ခ1921-22အဖြစ်လဲဆောင်ရွက်ခဲ့ပါတယ်။စာပေယဉ်ကျေးမှုနဲ့ပတ်သက်ပြီးဦးမေအောင်ဟာမြမစာပေမြမယဉ်ကျေးမှုမြမတလိတို့ကိုအထူးရုပ်သိလေးစားသူတို့အဖြစ်ထင်ရှားခဲ့တယ်။ငယ်စဉ်ကမြမစာပေမြမရာဇဝင်ကိုကျောင်းမှာဘာသာရေးတစ်ခုအဖြစ်စနစ်တကျသင်ကြားခွင့်မရပေမဲ့ဘီလက်ပြန်ဝိလုံတော်ရဘဝမှာမြမပညာရှိများထံတပိတ်ခံပြီးလေ့လာလိုက်စားခဲ့တယ်။အထူးသဖြင့်ဆရာလွန်မစ္စတာမောင်မိုင်အားဆရာတင်မိပညာရှာခဲ့တယ်။ဤသို့ဖြင့်1912ခုနှစ်မှာပေဘရိုက်မှာတိမ်မြုပ်နေတဲ့အေဂျင့်များကိုစနစ်တကျတီးပြတ်ပြီးအေဂျင့်ဟောင်းစနက်ဆောင်တွဲအမည်နဲ့ထုတ်ဝေခဲ့တယ်။မော်လမြိုင်မြို့ရမန်ပူရစာပုံနှိပ်တိုက်မှာပုံနှိပ်ပြီးကိုရိုင်းထုတ်ဝေခဲ့တာဖြစ်ပါတယ်။ရမန်ပူရစာပုံနှိပ်တိုက်မှာရက်ခမဦးထွန်းဖြူပိုင်ပုံနှိပ်တိုက်ဖြစ်ပါတယ်။အေဂျင့်ဟောင်းစနက်ဆောင်တွဲမှာ1ရခိုင်မင်းအတွင်မင်းညို2မင်းတရားရွှေတီအေဂျင့်လေကား3000မှု4မင်းတရားရွှေတီနတော်သွင်းအေဂျင့်လော်ကား3000မှု5မင်းတရားမေတော်အေဂျင့်နဝရီကြီး6နတ်ရှင်မေတော်အေဂျင့်စီကိုင်စာ9မဟာဥပယာစာအေဂျင့်တလုံးမျိုးစာ10မင်းရဲကျော်စွာဆောင်အေဂျင့်ရာဇဘာဟု9တခင်ကြီးအေဂျင့်ပေသူငယ်စားရှင်မြတ်ခေါ10ယူရီးယားမိဖုရားအေဂျင့်နဝရီကြီး17မင်းရဲနရာအေဂျင့်မင်းစီယာရနတ်မိတ်12မင်းရဲဒိတ်တအေဂျင့်ရှင်တန်ကိုတို့ပါဝင်ပါတယ်ဦးမေအောင်တီးပြတ်တဲ့အေဂျင့်ဟောင်းဆက်နက်ဆောင်အတွက်ထွက်ပေါ်လာတဲ့အခါမှာမြန်မာနိုင်ငံသုတေသနအသင်းကြားနဲ့ JPRS အတွဲနဲ့အပိုင်းတီ1912မှာပါမောက္ခဒူရိုင်းစေမွန်စီဒူရိုင်းစေက All Historical Validity အမည်ဖြင့်အကျယ်တဝင့်ရေးသားရှိကြပါတယ်တီးပြတ်သူကိုရိုင်းနေတန်းရှင်းလင်းချက်များနဲ့စနစ်တကျဆောင်ရွက်ခဲ့ပြီးနောက်အခါမြန်မာနိုင်ငံသုတေသနအသင်းကတီးပြတ်ထုတ်ဝေတဲ့မြန်မာကျမ်းပေါင်း46ကျမ်းရဲ့ရှိပြီလို့ဆိုနိုင်ပါတယ်အထူးသဖြင့်အဲ့ဒီအချိန်ကမြန်မာစာပေအားပေးမှုအဆင့်အတန်းမှာများစွာနှိမ့်ကျမျက်နှာငယ်စရာဦးမေအောင်ကဲ့သို့ဘီလက်ပြန်ဝိလုံတော်ရတအုပ်ကမြန်မာစာပေကိုအလေးမှုဆောင်ရွက်ခဲ့ရကြောင်းဂုဏ်ယူပွဲပင်ဖြစ်ပါတယ်ဦးမေအောင်ဟာ YNB ကကြီးမှုဖွင့်လိုက်တဲ့မြန်မာကဗျာလင်္ကာတင်နန်းများမှာလည်းပါဝင်ပို့ချခဲ့ပါတယ်1913ခုနှစ်ဖေဖော်ဝါရီလမှာရန်ကုန်မြို့ပဲခူးခရိုင်ဝင်ကြီးရှင်တော်မင်းကြီးရုံးမှာဗြိတိရှပရိညံခံအရာရှိများရွေးချယ်ဖို့စုံစမ်းတဲ့ဆွေးနွေးပွဲတစ်ခုပြုလုပ်ခဲ့ပါတယ်။အဲ့ဒီဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့ဘီလက်ပြန်ဝိလုံတော်ရဦးမေအောင်ဟာရိုးရာကောင်းပေါင်းဖြူဖော်လုံးထိုင်မသိမ့်အင်ကြီးတောင်ရှိပစိုးတို့ကိုမြမရည်ကျင်းမှုအတိုင်းဝစ်ဆင်ခဲ့ရာတူရီယာသတင်းစာအယ်ဒီတာဆရာလုံးဟာအားရဝမ်းသာပရိညံခံပွဲဒေးထက်ရေးပြီးချီးကျူးခဲ့ပါတယ်။အဲ့ဒီဒေးထက်ကိုတူရီယာသတင်းစာ
18ရက်ဖေဖော်ဝါရီ1913မှာဖော်ပြခဲ့ပါတယ်။မျိုးမြတ်မှာညှိုးချခဲ့ပြီးမို့900မဲချင်းတွင်ရိုးရာခွဲမတိန်ခြင်းနဲ့ပဋိညာဉ်ခံပွဲမြရချက်ကိုတရံမှာဗိုက်ဆန်ဆန်များကြတဲ့ပိတ်နန်းစရိုက်ကျန်းတိုက်နွယ်တဲ့လမ်းလိုက်ဖွဲတပွဲမန်းကိုင်းနယ်ဆင်နွဲလို့တွင်တနေတင်အောင်ခေါ်လုံးပြူမြိုင်မြိုင်ထိမ့်ပါလို့ထိုင်မသိမ့်ဝစ်လို့မြင်အောင်မင်းတပတ်ဦးမေအောင်မှာမုတ်ကိရှောင်တရာမြို့ပါလို့မြန်မာတို့ကိုကြစရာဖြိုးကတပါဩဘာစုခွန်လစ်ပြားတွေတွန်းမြတ်တာလောင်းမရဲလေးဟု၍ဖြစ်ပါတယ်ဦးမေအောင်ဟာတင်ရှားတဲ့ဥပဒေဆောင်မှာမြန်မာဗုဒ္ဓဘာသာဓမ္မတက်ဥပဒေများနဲ့ပတ်သက်တဲ့ A section of leading case on Buddhist law ဖြစ်ပါတယ်။အဲ့ဒီစာအုပ်မှာ1914မှာ Part 1 Matrimonial law 1916ခုနှစ်မှာ Part 2 Adoption Preemption Gift and Religious Usage 1919မှာ Part 3 Succession and Inheritance ဟူပြီးပေါ်ထွက်လာပါတယ်။1926ခုနှစ်မှာထုတ်ဝေပြီး၃ပိုင်းကိုပေါင်းကဒုတိယအကြိမ်ထပ်မံပုံနှိပ်ပါတယ်။ဒုတိယအကြိမ်မှာဒီဖြတ်သူဦးမောင်အေး MA LME Captain of Middle Term Barrister at Law ဖြစ်ပါတယ်။ဦးမေအောင်မှာထက်မြက်တဲ့ဥပဒေပညာရှင်ဖာစာပါလာခေတရားရေးဝန်ကြီးဒေါက်တာဦးအေးမောင်ဖြစ်ပါတယ်။ဦးမေအောင်ဟာဗုဒ္ဓဘာသာဓမ္မတက်ဥပဒေစာအုပ်ဖြင့်1922ခုနှစ်မှာကိမ့်ပရိတက္ကသိုလ်မှဥပဒေမဟာဝိစာဘွဲ့ LLM ထပ်မံရှိမြင့်ခံရပါတယ်။ဦးမေအောင်ဟာဆွေဆောင်ထက်မြက်တဲ့အရေးအချင်းများကိုထောက်ပြီးအဲ့ဒီခေတ်အုပ်ချုပ်သူဗြိတိရှပညာတတ်အတိုင်းဝိုင်း ICF ဝန်ထမ်းများကပင်မြန်မာတိုင်းရင်းသားတို့ရဲ့ပင်ကိုညံထူးချွန်ထက်မြက်မှုချင်းချင်းမှုအဆင့်အတန်းမြင့်မားမှုတို့ကိုဝန်ခံခဲ့ကြပါတယ်။ပညာရေးနယ်ပယ်မှာမြန်မာနိုင်ငံရဲ့တခုတည်းသောတက်တန်းရှိကြကြံရည်တဲ့မြန်မာနိုင်ငံသုတေသနအသင်း29မတ်1910ကိုတည်ထောင်ခဲ့သူများမှာတဦးအပါအဝင်လည်းဖြစ်ပါတယ်။အသင်းကြီးရဲ့တိုးတက်ရာတိုးတက်ကြောင်းကိုအာသွန်ခွန်ဆိုင်တက်တက်ကြွကြွအမြဲပါဝင်ဆောင်ရွက်ခဲ့သူတဦးလည်းဖြစ်တယ်။အသင်းကြီးရဲ့နှစ်ပတ်လည်အစည်းအဝေးများဆက်ကော်မတီအစည်းအဝေးများမှာအစီအမြဲဆွေးနွေးအကြံပေးတဲ့ပုဂ္ဂိုလ်တဦးလည်းဖြစ်တယ်။စိတ်ဝင်စားပွဲအကြံကောင်းဉာဏ်ကောင်းများကိုပေးပြီးအသင်းလုပ်ငန်းများကိုစိတ်ရောကိုယ်ပါနှိမ့်မြုပ်ထားနိုင်သူလို့လည်းသတ်မှတ်ခံရတယ်။အထူးသဖြင့်စကားပြောကောင်းသူတွက်လက်သူဆွေဆောင်ထူးချွန်သူလို့လည်းထင်ရှားတယ်။ကျောက်စာဝန်မစ္စတာဒေါက်ကိုစင်ဟာမြန်မာနိုင်ငံရှိဟာသုတေသနတွေ့ရှိချက်အထောက်အများနဲ့ပတ်သက်ပြီးတရုတ်ယဉ်ကျေးမှုဩဇာအလေးပေးတင်ပြတိုင်းပွင့်ပွင့်လင်းလင်းကန့်ကွက်ဆွေးနွေးလေးရှိသူတဦးဖြစ်တယ်။အဲ့ဒီကန့်ကွက်ချက်များကိုအသင်းမှထုတ်ဝေတဲ့မြန်မာနိုင်ငံသုတေသနအသင်းဂျာနယ်မှာတွေ့ရှိနိုင်ပါတယ်။ဦးမေအားဟာမြန်မာနိုင်ငံသုတေသနအသင်းကြီးရဲ့ဒုတိယဥက္ကဋ္ဌအဖြစ်နှစ်ပေါင်းများစွာရည်ကြည်ခံခဲ့ရုံများမကဥက္ကဋ္ဌစက်ကော်မတီဝင်ဂုဏ်ထူးဆောင်သုတေသနဂျာနယ်အက်ဒီတာတာဝန်များကိုပါထမ်းဆောင်ခဲ့ပါတယ်။အသင်းမှာကြီးမိုးကျင်းပတဲ့မြန်မာစာပေပြိုင်ပွဲများမှာအကဲဖြတ်လူကြီးစုငွေအတွက်အလှရှင်မြန်မာကျမ်းများပုံနှိပ်တီးဖြတ်ထုတ်ဝေရေးအဖွဲ့တဘာပတိတာဝန်များကိုလည်းဆောင်ရွက်ခဲ့ပါတယ်။မြန်မာနိုင်ငံသုတေသနအသင်းဂျာနယ်မှာဦးမေအောင်ရေးသားခဲ့တဲ့ဝေဖန်ချက်မှတ်ချက်ဆွေးနွေးချက်သုတေသနစာတမ်းများအနက်မွန်ဒေတာအမည်များ Salmon Place Name နဲ့မြန်မာပြည်ရက်ဆွဲသမိုင်း Chronology of Burma တို့မှစိတ်ဝင်စားဖွယ်ကောင်းတာနဲ့အမျှပညာရှင်များရဲ့နှစ်သက်ခြင်းကိုခံရပါတယ်။မွန်ဒေတာအမည်အချို့မှာအောက်မြန်မာနိုင်ငံရှိရှမ်းကုန်းကမာရွတ်အင်းစိန်မင်္ဂလာတုံကြိုက်ကစံတင်ငန်းကျွန်းကိရှေဓာပိန်ဘကိုးဆိုင်ကနိုင်စစ်တောင်မုတ်ပလင်ကြိုက်ကတာကြိုက်ထိုတထုံစင်းကြိုက်ပေါင်မုတ်တမမော်လက်မြိုင်တဝဲတနင်္လာရီမော်ဘီတာယာဝတီတာပွန်တန်လင်းဒလခနောင်တုံတွန်တေးဒေးတရဲဖြာပုံညောင်တုံကျုံပြောပသိမ်ဒေတာအမြင့်33မြို့ရဲ့မွန်ဝေါဟာရရင်းမြစ်များကိုတင်ပြထားပါတယ်။မြန်မာပြည်ရဲဆွဲသမိုင်းသုတေသနစာတမ်းကိုအင်္ဂလိပ်ဘာသာရေးရည်ညွှန်းချက်18ကျမ်းမြန်မာဘာသာရေးရာဇဝင်သမိုင်းချက်25ကျမ်းကိုစနစ်တကျကိုကားပြီး BC 800စုခန့်တကောင်းဒေတာမှာအဘိယာစာနန်းဆိုင်တီမှာ1952ရွှေဘုံမှာအလောင်းမင်းတရားကုန်းမောင်ဆက်စတင်တဲ့အထိရဲဆွဲတက္ကရီဖြစ်မြန်မာသမိုင်းကိုရေးသားထားပါတယ်။ကိုကရည်ညွှန်းရာမြန်မာရာဇဝင်ကျမ်း25ကျမ်းမှာဥက္ကလာရာဇဝင်တွင်းသိမ်းရာဇဝင်ရာဇဝင်ကျော်တန်လင်းရာဇဝင်မဟာမုနိသမိုင်းမဟာစီရရဲ့ရခိုင်ရာဇဝင်ရခိုင်မင်းသမီးအေဂျင့်တို့မှာပုံနှိပ်မှုမထွက်သေးပေပေးမှုများကိုလေ့လာပြီးရေးသားခဲ့တာဖြစ်ပါတယ်။ဒါကြောင့်ဦးမေအောင်ရုတ်တရက်ကွယ်လွန်ချိန်မှာပါဠိပါမခဦးဖေတင်မောင်ကသုတေသနဂျာနယ်မှာဝမ်းနဲ့မှတ်တမ်းရေးသားတဲ့အခါမှာဦးမေ